Damascus ဆီယာမဟောင်းတယောက်ရဲ့ဂုဏ်ကိုမထောက်ပဲမြင်မကောင်းတာတွေဝေလို့နန်းဝေမြင့်ကိုလူအများဝေဖန်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဆယ်လီထော်ကီကနေပြန်လည်ကြိုဆိုလိုက်ပါတယ်လွန်ခဲ့တဲ့10စုနှစ်ကျော်ကမြန်မာပြည်မှာဗုဒ္ဓဘာသာယဉ်ကျေးမှုသင်တန်းဖြစ်တဲ့ Damascus ကျောင်းတွေဟာလူရသည်ကျောင်းပရက်တွေမှာကလေးတွေအတွက်ဖွင့်လှစ်ပေးလိရှိပြီးတော့ခေတ်စားခဲ့တာပါလူငယ်တွေအတွက်ရင်ကျေးသိမ်မွေးပြီးတော့ဘာသာရေးအသီးကျွေစေဖို့ဒီလိုမျိုးကျောင်းတွေကိုဘုန်းတော်ကြီးတွေမှာရက်တိုသင်တန်းတွေဖွင့်ပေးကြသလိုလာရောက်သင်ကြားပေးနေကြတာကလည်းသိမ်မွေးတဲ့မြန်မာလူငယ်ဆရာဆရာမတွေပဲဖြစ်ပါတယ်ရှင်။ Damascus ဆရာဆရာမတွေထဲမှာအင်တာနက်ကလူတွေလေးစားအားကြရတဲ့သူတွေများစွာရှိတဲ့အထက်ကခန္ဓာကိုယ်အချိုးစားလာပြီးတော့ချစ်ဖို့ကောင်းတဲ့ရုပ်ရည်ရှိတဲ့ဆရာမလေးနန်းဝေမြင့်ကလူအများရဲ့ချစ်ခင်လေးစားမှုတွေကိုရရှိခဲ့တာဖြစ်ပါတယ်။အင်တာနက်တွေခင်မစားခင်အချိန်ကလေးကလူတီများခဲ့ပြီးတော့ပုရိသယောက်ျားတွေရဲ့ကြားမှာရေပန်းစားခဲ့ရလဲဖြစ်ပါတယ်။ချစ်ဖို့ကောင်းတဲ့ပုံစံလေးနဲ့မြန်မာဝတ်စုံကိုရိုးရိုးရင်ရင်ဝတ်ဆင်တတ်တဲ့သူ့ရဲ့ပုံစံကြောင့်လူတီများခဲ့တဲ့နန်းဝေမြင့်ကအခုချိန်မှာတော့မြင်မကောင်းလောက်အောင်ကိုဆက်စီမော်ဒယ်တယောက်ရောင်ရောင်အနုပညာရှင်ရောင်ရောင်ဖြစ်နေတာဖြစ်ပါတယ်။တိုးတက်လာတဲ့ခင်းတဲ့အညီအသားဖော်တဲ့အဝတ်စားစီရင်မှုတွေဆိုတော့ပြောစရာမလိုတဲ့အရာတွေမှလူတိုင်းသိပါတယ်။ဒူးနီယာဒူးတော်နီယာတော်ဆိုသလိုအဝတ်စားကလည်းကာလဒေတာနောက်ခံကိုကြည့်ပြီးတော့ဝတ်တင်မဝတ်တင်အချင်းချင်းရမှာကခစ်တွေဘလောက်ပြောင်းပြောင်းပြုလုပ်ရမယ့်အရာဖြစ်ပါတယ်။နန်းဝေမြင့်ကတော့သူမနေတဲ့ဆီယာမဆိုတဲ့ဂုံကိုမထောက်ဖဲအမြင်မတော်တဲ့အဝတ်အစားတွေကိုဝတ်ပြီးတော့လူပုံလဲမှာမတင်တော်တဲ့အလုပ်တွေကိုလုပ်ကင်နေတာဖြစ်ပါတယ်။နန်းဝေမြင့်ကဆယ်လီတို့ရဲ့ထိတ်ခေါင်လို့ပြောရင်လည်းမမှားပါဘူး။သူမရဲ့ရင်ရင်လေးနဲ့လှပတဲ့အလှတွေကြောင့် Damascus ဆီယာမအဖြစ်နဲ့လူတွေရဲ့အမြင်မှာပုံစံနဲ့အလုပ်ကိုက်ညီတဲ့မိန်းကလေးဖြစ်ရှိခဲ့တာပါ။သူမကတော့အခုလိုမျိုးအနုပညာအမြင့်တက်တဲ့အလုပ်တွေလုပ်ကင်နေရဆိုတော့မိဘကိုလှုပ်ကြွေးဖို့ဖြစ်တယ်လို့ဆိုပေမဲ့သူမရဲ့အဝတ်အစားတွေကယူသူမရှက်မြင်သူရှက်စရာတွေပဲဖြစ်ပါတယ်။ကလေးတွေကိုတင် जा ပေးရတဲ့ Damascus ဆီယာမဟောင်းတယောက်ဖြစ်လျက်နဲ့အခုလိုမျိုးတွေပြုမှုလုပ်ကင်နေတာကကလေးတွေအတွက်အတူယူလမ်းမစရာပဲဖြစ်ပါတယ်။အခုတခါမှလည်းဆိုင်တဆိုင်ရဲ့အစင်တင်ဖြော်ပြပွဲမှာသူမရဲ့အဝတ်အစားတွေကအတော်လေးကိုကြည်ရဆိုးနေကြတာဖြစ်ပါတယ်။ဘောင်းမီနှစ်ဖက်မှာလည်းမပေါ်ရုံတမင်လူတွေစိတ်နှောက်ယှက်ဖြစ်လောက်တဲ့အထိအသားဖော်ပြီးတော့ဝစ်ထားတာဖြစ်ပါတယ်။သူမလိုမျိုးအဆက်အကြောင်းမရှိဘဲပြုမှုခဲ့လို့ထောင်ဒဏ်6နှစ်နဲ့ပရိသတ်တွေကိုအဆက်အသွယ်ဖြတ်ခဲ့ရတယ်။နမ်းမွေဆန်ကိုကြည့်ပြီးတော့လူအများကလည်းသူမကိုမှတ်လောက်သားလောက်အောင်ပညာရစေခြင်းလို့ဖန်ပေးကြဖို့အတွက်တောင်းဆိုနေကြပြီဖြစ်ပါတယ်။အခုဆိုရင်တော့သူမကပွဲတစ်ခုမှာသချင်းဆိုဖို့အနုပညာကြီးအနေနဲ့330ကနေစတင်သတ်မှတ်ထားတယ်လို့သိရပါတယ်။ဒါကအနုပညာလိုင်စင်တင်ခြင်းလည်းမရှိအဆိုတော်လည်းမဟုတ်တရုပ်ဆောင်လည်းမဟုတ်တခြားဆယ်လီတွေနဲ့လည်းမတူတဲ့အတွက်အခုလိုမျိုးတောင်းတာကမဖြစ်သင့်ကြောင်းအများကဆိုနေကြတာလည်းဖြစ်ပါတယ်။အမြင်မတော်တဲ့အဝတ်အစားတွေနဲ့အများပြည်သူကိုစိတ်နှောက်ယှက်ပေးမှုတွေကြောင့်မစင်ချင်းရင်အမှန်တကယ်ဖန်ခံထီတော့မဲ့ Damascus ဆီယာမဟောင်းလေးဖြစ်တဲ့ဆက်စီမော်တဲ့အဆိုတော်နန်းဝေမြင့်နဲ့ပတ်သက်ပြီးတော့ပရိသတ်ကြီးတွေအမြင်ကိုလည်းမှတ်ချက်မှာဝင်ရောက်ဆွေးနွေးပေးပါအောင်နော်။ကြည့်ရှုပေးရတဲ့အတွက်ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရရှင်။